မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ9ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့မန္တလေးမြို့ချမ်းရီသာဆန်မြို့နယ်အရှိမြို့ဘက်လမ်းနဲ့26လမ်းတောက်စစ်ကောင်စီအုပ်စုငွေညစ်ဂိတ်အနီးဒန်ကို73စီဆိုင်တွေကအသေးစားဘဏ်ဒီကနေ့မှာဓမြတိုက်ခံရပြီးတော့ငွေကျပ်3600ကျော်ပါသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ9ရက်နေ့ဒီကနေ့နေ့လယ်12နာရီထိုးကနေအချိန်စစ်ကောင်စီအုပ်စုဂိတ်ဖွင့်ပြီးတော့ငွေညစ်လေးရှိတယ်26လမ်းနဲ့အရှိမြို့ဘက်လမ်းပေါ်မှာရှိတယ်ဒန်ကိုစီဆိုင်တွေကအသေးစားဘဏ်ကိုလက်နက်2လက်နဲ့လူ6ယောက်ကဝေရောက်ပြီးတော့ဓမြတိုက်လူရက်သွားတယ်လို့ဆိုပါတယ်ဓမြတိုက်ခံရမှုကြောင့်ငွေကျပ်3600ကျော်ပါသွားတယ်လို့စစ်ကောင်စီအုပ်စုကဖြန့်တဲ့ CCTV မှတ်တမ်းမှာပါရှိပါတယ်လက်ရှိမှာစစ်ကောင်စီအုပ်စုကမန္တလေးမြို့အဝင်အထွက်တွေကိုပိတ်ဆို့ပြီးတော့လမ်းသွားလမ်းလာတွေကိုတားဆီးစစ်ဆေးလက်နက်ပြမိုက်ကြီးခွဲနေတယ်လို့ဓမြတိုက်ခံရတဲ့နေရာဟာလဲစစ်ကောင်စီအုပ်စုပြူစောတိရဲစီးပင်မိသက်နဲ့မော်တော်ဘီကယ်တွေဟာနေ့စဉ်မပြတ်ပြည်သူတွေကိုဖမ်းဆီးငွေညှစ်လေရှိတဲ့နေရာဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်အဲ့ဒီဓမြတိုက်ခံရတဲ့စီဆိုင်အနီးနားမှာနေတိုင်းလိုမထသားတွေနဲ့မော်တော်ဘီကယ်ရဲတွေရှိတယ်ရဲတွေဆိုရင်အုတ်ထုတ်များမပါလာတဲ့ဆိုင်ကယ်ဆိုလို့ကတော့ဒန်ကိုစီဆိုင်တဲ့အထိကိုဝင်ဖမ်းတာအဲ့ဒီဂျားတွေကအလူခံရတာဆိုတော့ဒီကောင်တွေနဲ့နီးတဲ့နေရာတွေကပို့ပြီးတော့အန်နီယံများတယ်လို့ဖြစ်နေတယ်လို့မြို့ကန်တို့ကပြောပါတယ်မန္တလေးနဲ့ထိစပ်နေတဲ့မန္တရာနယ်အပါအဝင်မန္တလေးတိုင်းနဲ့ရှမ်းမြောက်ဒေသကမြို့နယ်တွေမှာ1027ဆက်စင်ရေးဒုတိယလိုင်းစတင်တဲ့ဇွန်လ25ရက်နေ့ကစတင်ပြီးတော့စစ်ကောင်စီအုပ်စုကမြို့အဝင်ထွက်တွေမှာပိတ်ဆို့စစ်ဆေးငွေညစ်တာတွေကိုလုပ်နေတယ်လို့မန္တလေးအမြို့အနှံ့မှာလဲစစ်ကောင်စီအုပ်စုရဲ့တစ်စာကန်လက်နက်ကင်တွေကထိနှိုင်းကျဲပြီးတော့ဖမ်းဆီးငွေညှစ်နေတယ်လို့မြို့ကန်တွေကပြောပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်မန္တလေးမြို့မှာလူတက်မှုလူရက်မှုဓမြမှုနဲ့ခိုးမှုတွေဟာဇက်တိုက်ဖြစ်ပွားနေပြီးတော့စစ်ကောင်စီအုပ်စုကကျူးလွန်တဲ့သူတွေကိုဖမ်းဆီးအရေးယူတာနဲတယ်လို့မြို့ကန်တွေကပြောပါတယ်ပြီးခဲ့တဲ့လတွေအတွင်းမှာစစ်ကောင်စီအုပ်စုလက်အောက်ခံရဲနဲ့ပြူစောတိတွေကရဲယူနီဖောင်းတွေဝတ်ပြီးတော့မန္တလေးမြို့မှာဓမြမှုနဲ့လူရက်မှုတွေကိုကိုယ်တိုင်ကျူးလွန်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံးမြို့နယ်မှာရှိတဲ့ခလာရ68တပ်စခန်းနဲ့ခမရ900ခွန်တပ်ရင်းတို့ကိုမြောက်ပိုင်းညီနောင်မဟာမိတ်တပ်များကစုပေါင်းတိုက်ခိုက်နေပြီးတော့စစ်မျက်နှာ9ခုကိုတပြိုင်နက်တည်းတိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာရှုံးမြို့နယ်အထက်မန်းအောင်ဂုံးမှာရှိတဲ့ခမရ900ခွန်တပ်နဲ့လာရှုံးမြို့အဝင်ခလာရ68စခန်းကိုမြောက်ပိုင်းမဟာမိတ်ပူးပေါင်းတပ်တွေကအကြီးအကျယ်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။လက်ရှိလာရှုံးမြို့နယ်ပတ်ပတ်လည်မှာစစ်မျက်နှာကြီး9ခုဖွင့်ပြီးတော့တိုက်ခိုက်နေတယ်လို့မြောက်ပိုင်းမဟာမိတ်တပ်ရဲ့စစ်ရေးသတင်းအရင်းမြစ်ကပြောကြားထားပါတယ်။ဇူလိုင်လ3ရက်နေ့ကလေးကလာရှုံးမြို့ပတ်ပတ်လည်မှာမြောက်ပိုင်းမဟာမိတ်တပ်များက1027စစ်စင်ရေးဒုတိယလှိုင်းအနေနဲ့ထိုးစစ်များကိုဆင်နွှဲနေခြင်းဖြစ်ပြီးတော့စစ်ကောင်စီကအပြင်းထန်ခုခံလျက်ရှိတယ်လို့သိရပါတယ်စစ်ကောင်စီရဲ့ကာကင်းစခန်းများကိုတောက်လျှောက်သိမ်းပိုက်မှုများရှိနေပြီးတော့စစ်တုံးပန်းများစစ်သားများရဲ့အလောင်းများလက်နက်ခဲယမ်းများကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်လာရှုံးမြို့ပတ်ပတ်လည်မှာဒီကနေ့တတိယနေ့အဖြစ်နဲ့တိုက်ပွဲများဖြစ်ပွားလျက်ရှိရာလာရှုံးမြို့ကပြည်သူများဟာလည်းစစ်ဘေးရှောင်ရန်ကားတွေနဲ့ထွက်ခွာလာကြတယ်လို့သိရပါတယ်ဇူလိုင်လ3ရက်နဲ့ဇူလိုင်လ4ရက်နေ့တို့မှာလာရှုံးမြို့တဲကိုလက်နက်ကြီးများကြားရောက်ပြီးတော့ပြည်သူ15ဦးထက်မနည်းသေဆုံးပြီးတဲ့နောက်လာရှုံးမြို့ကပြည်သူများဟာထွက်ပြေးတိမ်းရှောင်နေကြခြင်းဖြစ်တယ်လို့သိရပါတယ်။လာရှုံးမြို့မှာမနက်9:00နာရီနောက်ပိုင်းရင်တန်းနဲ့စစ်ရှောင်တွေပြေးနေကြတာအရင်နေ့ကထက်ကိုပိုပြီးတော့တိုးလာပါတယ်။မွန်လွဲတနင်္လာနောက်ပိုင်းမှာလာရှုံးမြို့ပေါ်နဲ့မြို့ပတ်ပတ်လည်ကရွာတွေကိုနှစ်ဖက်ပစ်ခတ်တဲ့ကြီးစံတွေကျလာပါတယ်။နောက်ပြီးတော့အထက်မိုင်းအန်ကုန်းမှာရှိတဲ့ခမရ900ခွန်တပ်မှာတိုက်ပွဲတွေအရန်ပြင်းထန်နေတဲ့အိမ်တွေပေါ်ကိုလက်နက်ကြီးလက်နက်ငယ်ကြီးစံတွေကျနေတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်။အကြမ်းဖက်စစ်ကောင်စီကလာရှုံးမြို့ကိုလေကြောင်းကနေတဆင့်စစ်ရင်အားဖြစ်တင်းမှုများကိုနေ့စဉ်လှုပ်ဆောင်နေပြီးတော့အခုနောက်ဆုံးစစ်မှုထမ်းတင်တဲ့အပတ်စဉ်တစ်စင်တပ်သားတစ်တွေထောင်နဲ့ချီပြီးတော့လာရှုံးမြို့ပေါ်ကိုခေါ်ယူစစ်ရင်အားဖြစ်တင်းထားတယ်လို့စစ်ကောင်စီရဲ့စစ်ဘက်သတင်းရင်းမြစ်ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့တရက်ထက်တရက်ပုံမပြင်းထန်လာတဲ့တိုက်ပွဲများကြောင့်လာရှုံးမြို့ကန်များဟာမြို့ကနေထွက်ခွာရန်ကြိုးပမ်းနေပြီးတော့လာရှုံးမန္တလေးလမ်းပိုင်းကနေတဆင့်အိမ်စီးကအများပြားနဲ့ထွက်ခွာနေကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြို့မှာပဲနေတဲ့သူတွေကလည်းအများကြီးရှိနေသေးတယ်မဖြစ်နိုင်တော့လို့ထွက်မဲ့သူတွေကလည်းဒီကနေ့စထွက်နေကြပြီလန်ခီကလည်းစိတ်မချရတော့တော်တော်လေးကိုချင့်ချိန်နေရတယ်လို့လာရှုံးမြို့ကန်တို့ကပြောပါတယ်လာရှုံးမြို့ကန်အများစုဟာဒီကနေ့ဇွန်လ9ရက်နေ့ကစပြီးတော့မြို့ကနေထွက်ခွာနေကြခြင်းဖြစ်တယ်လို့သိရပါတယ်လာရှုံးမန္တလေးလမ်းပိုင်းပြည်တော်စုလမ်းမကနေပြီးတော့ကြောင်မဲတီဘောနောင်ချိုပြင်းလွင်ကြားမှာကားစီးရာနဲ့ချီပြီးတော့ရှိနေကြောင်းဒေသခံများကပြောကြားခဲ့ပါတယ်အခုကအထွက်ကရတယ်အဝင်ကမရဘူးထွက်လို့ရတော့ထွက်လာကြတာလို့လာရှုံးမြို့ကန်စစ်ဘေးရှောင်တို့ကပြောပြခဲ့ပါတယ်လမ်းပိုင်းနေရာတချို့မှာစစ်ကောင်စီကလမ်းများကိုဖျက်တောက်ဖျက်ဆီးထားတဲ့အတွက်ရှောင်းကွင်းလမ်းတွေကနေတွာလာနေရကြောင်းသတင်းရရှိပါတယ်။ဒါအပြင်ဒီကနေ့မနက်ပိုင်းမှာပြင်ဦးလွင်မြို့နဲ့နောင်ချိုမြို့ကြားဗန်ပွေးရွာအနီးမှာတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ခရီးသွားများဟာလုံခြုံရေးသတိထားရန်ဒေသခံများကပြောကြားထားပါတယ်။အရှိမြောက်တိုင်းစစ်ဌာနချုပ်ရှိရာလာရှုံးမြို့ပတ်ဝန်းကျင်ကစစ်ကောင်စီစခန်းများကိုဇူလိုင်လ3ရက်နေ့ကစပြီးတော့တော်လိုင်းအင်အားစုများကတိုက်ခိုက်နေကြပြီးဒီကနေ့အထိကိုတိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။မနေ့ကအထိကိုတိုက်ပွဲများအတွင်းအရက်သားပြည်သူ14ဦးထက်မနည်းသေဆုံးထားတယ်လို့သိရပါတယ်
စစ်ကောင်စီကစစ်ဌာနချုပ်အတွင်းကိုလက်နက်နဲ့လူအင်အားလေကြောင်းကနေဖြည့်ထားတယ်လို့မြို့တွင်းမှာလည်းတင်ကားတွေနဲ့ကင်းလှည့်နေတယ်လို့မြို့ကန်တချို့ကပြောပါတယ်တိုက်ပွဲကဒီတစ်ခါတော့အဖြေပေါ်နိုင်ပွဲရှိတယ်မြို့ကန်တွေအနေနဲ့အခုနေအခါမှာဘေးလွတ်ရာကိုတင်းရှောင်ထားတာအကောင်းဆုံးဖြစ်လိမ့်မယ်လို့ရှမ်းပြည်မြောက်ပိုင်းကစီရေးသတင်းရင်းမြစ်တအုပ်ကပြောဆိုထားပါတယ်စစ်ကောင်စီကဟိုင်ဂင်စာချုပ်အရသဘောတူထားတဲ့အပြစ်ခတ်ရစဲရေးတောင်းဆိုချက်များကိုလစ်လူရှုထားခြင်းကြောင့်ရှမ်းမြောက်ဒေသမှာတိုက်ပွဲများပုံမပြင်းထန်လာနိုင်တယ်လို့ကိုကန့်တပ်မတော် MNDAA ကမေလ30ရက်နေ့မှာသတိပေးထားပါတယ်အဲ့ဒီနောက်ပိုင်းမှာဇွန်လ3ရက်နေ့မနက်ကစပြီးတော့လာရှိုးမြို့မှာတိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရပါတယ်တောင်းတပ်မတော် DNL ကလည်းစစ်ကောင်စီကအရသာပြည်သူလူထုအားပြစ်မှတ်ထားပြီးတော့တိုက်ခိုက်လာနိုင်တဲ့အတွက်ကြောင့်လုံခြုံရေးသတိပြုကြရန်သတိပေးထားပါတယ်ဇွန်လ3ရက်နေ့တိုက်ပွဲတွေအတွင်းမှာ MNDAA ကစစ်ကောင်စီစခန်းတချို့ကိုတိုက်ခိုက်သိမ်းပိုက်ထားကြောင်းသတင်းများထွက်ပေါ်နေတော့လဲတရားဝင်သတင်းမထုတ်ပြန်သေးဘူးလို့သိရပါတယ်တိုက်ပွဲပုံကိုပြင်းထန်လာတဲ့အတွက်အရှိမြောက်တိုင်းစစ်ဌာနချုပ်မှာရှိတဲ့တိုင်းမှုနဲ့အရာရှိများရဲ့မိသားစုဝင်တွေဟာလည်းနေပြည်တော်ကိုတင်းရှောင်သွားကြောင်းသတင်းတွေထွက်ပေါ်နေပါတယ်အခုအခါမှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးတီဘောကြောင်မဲနောင်ချိုနဲ့မန္တလေးတိုင်းမရယာစင်ကူးတပိတ်ချင်းမိုးကုတ်မြို့နယ်တို့ကစစ်ကောင်စီစခန်းများကိုတော်လှန်ရေးအင်အားစုများက1027စစ်စင်ရေးအပိုင်းနဲ့အဖြစ်နဲ့ထိုးစစ်ဆင်တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ9နယ်မြေဖပွန်ခရိုင်မှာဇွန်လအတွင်းကတိုက်ပွဲပေါင်း100ကျော်ဖြစ်ပေါ်ခဲ့ပြီးတော့စစ်ကောင်စီဘက်ကအယောက်60တေဆုံးက19ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လအတွင်းမှာတိုက်ပွဲသတင်းကိုဖော်ပြရမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာ9ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပေါင်း122ကြိမ်ဖြစ်ပွားခဲ့တယ်လို့အသိပေးထားပါတယ်တိုက်ပွဲများအတွင်းမှာစစ်ကောင်စီဘက်ကတေဆုံးထိခိုက်မှုများပြားတယ်လို့ပူးပေါင်းတပ်ဖွဲ့ကရဲဘော်2ဦးကြာဆုံးက3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်နှစ်ဖက်တိုက်ပွဲတွေဖြစ်ပွားတဲ့အချိန်တွင်းမှာစစ်ကောင်စီဘက်ကပြည်သူများနေထိုင်ရာနေရာများကိုလေကြောင်းကနေပြီးတော့ဘုံကျဲတိုက်ခိုက်မှုများ drone နဲ့ဘုံသီးချတိုက်ခိုက်မှုများပြုလုပ်ခဲ့တယ်လို့သိရပါတယ်။ဘုံကြီးကျောင်းစာတင်ကျောင်းနဲ့ပြည်သူလူထုနေအိမ်တချို့ပျက်စီးခဲ့ကြောင်းထုတ်ပြန်ထားပါတယ်။ KNL တပ်မဟာ9ပူးပေါင်းတပ်များဟာအခုနှစ်မတ်လကစပြီးတော့ဖာပေါ်မျိုးသိန်းတိုက်ပွဲဆင်နွှဲခဲ့ရမှာမြို့ကိုထိန်းချုပ်ထားနိုင်ပြီးတော့စစ်ကောင်စီတပ်ရင်းတချို့ကိုသိမ်းပိုက်ထားတယ်လို့သိရပါတယ်။စစ်ကောင်စီရဲ့ဗျူဟာကုန်းစခန်းအပါအဝင်တပ်ရင်းဌာနချုပ်တချို့နဲ့ကျန်နေရအဲ့ဒီတပ်များကိုပါပိတ်ဆို့ဖြတ်တောက်မှုပျောက်ကြားတိုက်ခိုက်မှုများကိုဆက်လက်လှုပ်ဆောင်ရရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မြောက်ပိုင်းကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ9နယ်မြေမှာဒီမနက်ပိုင်းကစစ်ကောင်စီတပ်နဲ့တိုက်ပွဲတွေပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မနက်ဇူလိုင်လ9ရက်နေ့အစောပိုင်းကတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပြီးတော့ကော့ကရိတ်မြို့နယ်တွေကနောင်နိုင်မြပတိုင်ကျေးရွာတွေဘက်စီကိုလက်နက်ကြီးကြောက်ရောက်ပောက်ကွဲခဲ့တာရှိတယ်လို့သိရပါတယ်မြပတိုင်ရွာထဲမှာလက်နက်ကြီးကျတာကြောင့်နေအိမ်တချို့ထိမှန်ခဲ့တယ်လို့ဒေသခံတွေလည်းထွက်ပြေးနေရတယ်လို့မြပတိုင်ရွာကန်တွေကပြောပါတယ် KNU ရဲ့နယ်မြေသတ်မှတ်ပုံအရကော့ကရိတ်မြို့ရဲ့မြောက်ချမ်းဟာဖအံခရိုင်နဘူးမြို့နယ်တပ်မဟာ9နယ်မြေဖြစ်ပြီးတော့မြို့ရဲ့တောင်ချမ်းကတော့ဒူးပလာယာခရိုင်တပ်မဟာ6နယ်မြေဖြစ်တယ်လို့သိရပါတယ်မြောက်ရီမြို့စီကိုထိုးဝင်ဖို့စ조사နေတဲ့စစ်ကောင်စီတပ်ရဲ့အောင်စေရစစ်ကြောင်းရဲ့နောက်တန်းဟာကော့ကရိတ်မြို့မြောက်ချမ်းမှာရှိနေတယ်လို့ဒေတာတွင်သတင်းရင်းမြစ်ကပြောပါတယ်အောင်စေရစစ်ကြောင်းရဲ့ရှေ့တန်းဟာလည်းကော့ကရိတ်မြို့ရှေ့ချမ်းတောနော်ရေတကွန်အနားမှာရှေ့ကိုမတိုးနိုင်ဘဲနဲ့ရှိနေတယ်လို့သိရပါတယ်အခုရက်ပိုင်းအတွင်းမှာကော့ကရိတ်မြို့အနီးကဒေါနာတောင်ပေါ်လမ်းဟောင်းနဲ့အာရှလမ်းမကြီးမှာနှစ်ဖက်တပ်တွေကြားထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတော့ပြစ်ခတ်တန်းတွေကိုနေ့စဉ်လိုကြားနေရတယ်လို့ဒေသခံတွေကပြောပါတယ် KNU ကတော့ထိုးစစ်ဆင်လာတဲ့အောင်စေရစစ်ကြောင်းကိုခြေမုံသွားမယ်လို့ကြေညာထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်မှာစစ်ဘေးရှောင်300ကျော်ခိုးလုံနေထိုင်လျက်ရှိတဲ့ပေါက်အင်းရွာဖုံးတော်ကြီးကျောင်းကိုဇွန်လ4ရက်နေ့မွန်းလဲတနာရီကမှစစ်ကောင်စီကလေကြောင်းကနေဘုံနှလုံးကျဲချခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘုံကျဲတိုက်ခိုက်ခံရမှုကြောင့်တန်ဃာတော်တစ်ပါးနဲ့စစ်ဘေးရှောင်ပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့တာသနိကအဆောက်အုံတချို့လည်းပျက်စီးသွားခဲ့ကြောင်းဒေသခံများကပြောကြားထားပါတယ်။ဘုံနှလုံးကျဲသွားတာကျောင်းကတန်ဃာတော်တစ်ပါးနဲ့လူ2ယောက်တော့ဒဏ်ရာရသွားတယ်။ဒါပေမဲ့ဒဏ်ရာကတော့တိတ်တော့မစိုးရင်ရဘူးလို့သိရတယ်။ကျောင်းထဲကအဆောက်အုံတွေကတော့ဘာမှကိုရစရာမရှိတော့ဘူးအကုန်ပျက်စီးသွားတယ်လို့တောင်ကုတ်ဒေသကမျိုးသမီးတို့ကပြောကြားထားပါတယ်ပေါက်အင်းကျေးရွာဖုံးတော်ကြီးကျောင်းမှာတောင်ကုတ်အန်းနဲ့ရံပြဲမျိုးနယ်ကစစ်ဘေးရှောင်များခိုးလုံနေထိုင်ကြပြီးတော့တိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်ကောင်စီကဘုံကျဲချခဲ့ခြင်းဖြစ်တယ်လို့ဒေသခံများကပြောဆိုခဲ့ပါတယ်အဲ့ဒီရွာကတီးကြတရွာတည်းလို့ဖြစ်နေတာဘာတိုက်ပွဲမှလည်းမရှိဘူးဒါကြောင့်စစ်ဘေးရှောင်တွေကအဲ့ဒီရွာကဖုံးကြီးကျောင်းမှာနေထိုင်ကြတာအဲ့ဒါကိုစစ်ကောင်စီကသိရသားနဲ့ရည်ရွယ်ချက်ရှိရှိနဲ့လောက်တာပဲလို့ကျွန်တော်တို့ကတော့ယူဆတယ်လို့တောင်ကုန်းမြို့ကအမျိုးသားတို့ကပြောကြားထားပါတယ်။ပေါက်အင်းကြီးရွာဟာတောင်ကုန်းမြို့နယ်-10ကျော်ကွာဝေးတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့ကလည်းအဲ့ဒီကြီးရွာအနီးကိုဂျက်ဖိုက်တာနဲ့စစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့သေးတယ်လို့သိရပါတယ်။
ဇွန်လ18ရက်နေ့ကလည်းတောင်ကုန်းမြို့နယ်ကန်စိတ်ကျေးရွာတွေကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ဒေသခံ9ဦးသေဆုံးခဲ့ရတယ်လို့သိရပါတယ်။တောင်ကုန်းမြို့နယ်မှာစကခ9ဌာနချုပ်နဲ့ခမရ346ခမရ944စစ်တပ်ရင်တို့ရှိပြီးတော့အဲ့ဒီတပ်ရင်များကိုပြီးခဲ့တဲ့ဇွန်လပိုင်းကစပြီးတော့အာရခတပ်တော် AA ကပိတ်ဆို့တိုက်ခိုက်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။